ချစ်တော်သူများအားလုံးပဲမင်္ဂလာပါရှင်။ကျမအနေနဲ့ခုနှစ်သားသမီးတွေအတွက်နေ့လာဆောင်ရံရှောင်ရံတွေကိုနှက်ခတ်နေအင်္ဂဝိဇ္ဇာပေးတဲ့ပညာပေါ်မှာအခြေခံပြီးတော့ပြောပြပေးပါမယ်။2023ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေဖေဖော်ဝါရီလ9ရက်နေ့ထိခုနှစ်တာကာလအတွင်းမှာကောင်းခြင်းဆိုးခြင်းတည်ရောက်မှုတွေနဲ့နေ့လိုက်ဆောင်ရံရှောင်ရံတွေကိုပြောပြသွားမှာဖြစ်ပါတယ်။နေ့လိုက်မပြောခင်မှာတော့အင်္ဂဝိဇ္ဇာအခါရတွက်ဆကြည့်တဲ့အခါမှာဒီကာလကမှာတော့စနေအခါကျနေတာတွေ့ရပါတယ်။အခါရပြောအောင်မယ်ဆိုရင်တော့ဒီကာလအတွင်းမှာကိုယ်ပြင်းမှန်းခံပြီးတော့လုံးသမျှကိစ္စတွေဟာနောက်6လနဲ့6လအတွင်းမှာတိုးတက်တဲ့ပြောင်းလဲမှုတွေကိုဖြစ်ပေါ်စေလိမ့်မယ်လို့ဆိုရမှာပါ။တိုင်းမီပြောင်းလဲရေးအတွက်ပြည်သူတွေအပြင်းမှန်းခံပြီးတော့ကြိုးစားနေတာတွေဟာလေနောက်6လအတွင်းမှာတိုးတက်ပြောင်းလဲခြင်းကိုဖြစ်စေလိမ့်မယ်လို့ဆိုနိုင်ပါတယ်။ဒါအပြင်စိတ်သဘောထားအယူအဆတင်းမာခြင်းနဲ့လှုပ်ဆောင်နေရတာကိုလည်းတွေ့ရတဲ့အခါဖြစ်တယ်လို့ဆိုရမှာပါ။ပုံမှန်လင်းလင်းပြောရမယ်ဆိုလို့ရှိရင်တော့ဒီကာလမှာအုတ်ချုပ်သူတွေကတော့တောကအိမ်မှာရှိနေပါတယ်။စိတ်ပူပင်ခြင်း၊စိတ်ဆင်းရဲခြင်း၊စိတ်ထိခိုက်ရခြင်းတွေနဲ့ကြုံတွေ့ရမယ့်ကာလလို့ပြောရပါမယ်။စစ်ဖက်ဆိုင်ရာတော်ဝင်ထမ်းဆောင်နေတဲ့သူတွေမှာတော့စစ်ပွဲတွေမှာဒေါသတွေအမုန်းတရားတွေထိခိုက်ဒဏ်ရာရရှိခြင်းတွေနဲ့မရဏကိန်းရှိနိုင်တဲ့ကာလဖြစ်ပါတယ်။ပြည်သူအများစုကတော့ဒီကာလတွင်မှာအပြောင်းလဲတစ်ခုခုကိုအင်မတန်လိုလားတောင်းတနေတဲ့ကာလဖြစ်တယ်လို့ဆိုရပါမယ်။ပညာရှင်တွေဘာသာရေးအားထုတ်သူတွေကတော့ရာဆိုင်အိမ်မှာရှိနေတဲ့အတွက်ဩစာကြီးမားတဲ့ကာလဖြစ်တယ်လို့ပြောရမှာပါ။မြတ်တာဘာဝနာပွားနေတဲ့သူတွေကတော့ဒီကာလဟာလုံခြုံနေစိတ်အေးချမ်းစေတဲ့ကာလတစ်ခုဖြစ်တယ်လို့ဆိုရပါမယ်။တီထွင်ဖန်သေးသူတွေအမှုပညာရှင်တွေနဲ့အမှုပညာသမားတွေကတော့တိုးတက်ခြင်းနဲ့ကြုံနေရတဲ့ကာလလို့ပြောရပါမယ်။အများကျိုးတွင်ဆောင်ရွက်နေသူတွေပရာဟိတကိုကိုစားပြုပြီးတော့လုတ်ကင်နေတဲ့သူတွေကတော့ထေပေါ်ကြော်ကြားခြင်းနဲ့အောင်မြင်ခြင်းမှရှိနေတာကိုတွေ့ရပါတယ်။ချစ်တော်သူများကျမအနေနဲ့မေတ္တာပို့ခြင်းနဲ့ပရိကြီးဆက်သတုပ်ကိုနေ့စဉ်ရွတ်ဖတ်ပူဇော်ပြီးတော့ကိုမိသားစုနဲ့ကိုချစ်တဲ့သူတွေအတွက်ဆုတောင်းပြီးတော့အဋ္ဌိဌာန်ပြုပေးဖို့အတွက်အထူးပဲမေတ္တာရက်ခံပြီးတော့တိုက်တွန်းပါစေရှင်။ဖေဖော်ဝါရီလ1ရက်နေ့ဗုဒ္ဓဟူးနေ့ဟာတဘိုရဲလာဆန်း2ရက်နေ့ဖြစ်ပါတယ်။တင့်တယ်ကောင်းမြတ်စေတတ်တဲ့သူပါယုံနဲ့ချင်းမြင့်မြောက်စားခြင်းခံရတတ်တဲ့အမတာယုံရထားတဲ့နေ့တနေ့ဖြစ်ပါတယ်။တနေ့အားလုံးအခါကောင်းတဲ့အတွက်မင်္ဂလာရှိစေခြင်းနဲ့ကိစ္စတွေကိုဆောင်ရွက်နိုင်တဲ့နေ့ကောင်းလေးတနေ့ဖြစ်ပါလိမ့်ရှင်။အမောင်ကာလကတော့နေ့12နာရီကနေနေ့1နာရီအတွင်းနဲ့ညနေ3နာရီကနေည12နာရီအတွင်းကအမောင်ကာလဖြစ်ပါတယ်။အားကောင်းနေတဲ့ကဏ္ဍတွေကတော့9ကဏ္ဍ5ကဏ္ဍနဲ့3ညကဏ္ဍတွေဖြစ်ပါတယ်။ကံကောင်းစေတဲ့အရက်ကတော့အရှိရက်ဖြစ်ပါတယ်။အယောင်ကတော့သကဝါယောင်ပဲဖြစ်ပါလိမ့်ရှင်။ဒီကနေ့မှာမွေးတဲ့ကလေးကတော့စိတ်သဘောထားကောင်းမွန်မြင့်မြတ်တဲ့သူတစ်ယောက်ဖြစ်ပြီးတော့ရာဓုခုံစိန်ပြည့်စုံနဲ့ဇာတာမျိုးရှိတာကိုတွေ့ရပါတယ်။တနေ့တာလုံးဘေးကင်းလိုရာပြည့်စည်ဖို့ကတော့အင်္ဂါဖရာမှာစည်းဖြော်ရည်ကိုလှူဒန်းပေးပါမေတ္တာတုတ်ကိုတစ်ခေါက်ပူဇော်ပေးပြီးတော့ဂုံတော်ကွန်ချာကိုလေးခေါက်ပူဇော်ပေးပါလို့တိုက်တွန်းများစေဘေးကင်းလိုရာပြည့်ပါလိမ့်မယ်ဖေဖော်ဝါရီလ2ရက်နေ့တောက်ကြနေရတော့သေစီတတ်တဲ့မြစ္ဆာယုံနဲ့ဆင်းရဲဒုက္ခကိုကြုံတွေ့စေရတဲ့ကာနယုံရထားတဲ့နေ့တနေ့ဖြစ်ပါလေအမောင်ကာလကတော့နနက်3:00နာရီရနေညနေ5:17မိနစ်အထိအချိန်ကာလဟာမကောင်းပါဘူးပြောရမယ်ဆိုလို့ရှိရင်တော့တနေ့တာလုံးအမောင်ကာလလွှမ်းနေတဲ့နေ့တနေ့ပဲဖြစ်ပါလေဒါကြောင့်ဒီနေ့ဒီမှာအောင်မြင်စေလိုတဲ့ကိစ္စတွေကိုမဆောင်ရွက်ပါနဲ့လို့အထူးပဲသတိပေးအပ်ပါလိမ့်ရှင်။အားကောင်းနေတဲ့ကဏ္ဍတွေကတော့3ကဏ္ဍ8ကဏ္ဍနဲ့6ကဏ္ဍတွေဟာအားကောင်းပါလေ။ကံကောင်းစေတဲ့အရက်ကတော့အရှိမြောက်အရက်ဖြစ်ပါလေ။အယောင်ကတော့အကွက်ကလေးတွေအပြောက်ကလေးတွေစတဲ့နော်။ဗျောင်ယောင်မဟုတ်ဘဲနဲ့အင်ကြီးမှာအကွက်ကလေးတွေအပြောက်ကလေးတွေပါတဲ့
အရာကတော့ပို့ပြီးတော့ကံကောင်းစေတဲ့အရာဖြစ်နေတာကိုတွေ့ရပါတယ်ရှင်ဒီကနေ့မှာမွေးတဲ့ကလေးကတော့ IT ပညာကိုမြန်မာစွာတက်ရောက်နိုင်တဲ့ကံထူးတဲ့ကလေးမျိုးဖြစ်နေတာကိုတွေ့ရပါတယ်ဒီကနေ့မှာကျမတို့တနေ့တာဘေးကင်းစေဖို့ကတော့အင်္ဂါဖျားမှာပါမုံနူစံလှူဒန်းပေးပါပုပ္ပနာတုတ်ကိုတစ်ခေါက်ပူဇော်ပေးပြီးတော့ဂုံတော်ကွန်ချာကို၃ခေါက်ပူဇော်ပေးပါရှင်ဘေးကင်းလို့ရပြည်ပါလိမ့်မယ်ဖေဗရူလာ၃ရက်နေ့တပူရဲလာစံ14ရက်နေ့တောက်ကြနေရတော့ပစ္စည်းဥစ္စာတွေပေါများစေတတ်တဲ့ဘဒုမာယုံနေပစ္စည်းဥစ္စာတွေကိုကုန်ဆုံးစေတတ်တဲ့လူပကယုံရထားတဲ့နေ့တစ်နေ့ဖြစ်ပါတယ်အကောင်းအဆူရောနေတဲ့နေ့လေးတစ်နေ့လို့ပြောရမှာပါဒါပေမဲ့ဒီကနေ့မှာတော့အိမ်မွေးတရိတ်ဆန်ရောင်းဝယ်ခြင်းတွေမော်တော်ကားရောင်းဝယ်ခြင်းတွေအနုပညာကိစ္စတွေသစ်ပင်စိုက်ပျိုးတာတွေမျိုးစိစိုက်ပျိုးတာတွေကိုလှူဆောင်နိုင်တဲ့နေ့ကောင်းတစ်နေ့တော့ဖြစ်ပါတယ်။စီးပွားလုပ်ငန်းတွေကိုလည်းလှူဆောင်နိုင်ပါတယ်။ဒီကနေ့မှာအမှောင်ကာလကတော့မနက်7:43မိနစ်ကနေမနက်10:19မိနစ်အတွင်းနဲ့နနက်10:30ကနေနေ့12:00အတွင်းကတော့အချိန်ကာလမကောင်းပါဘူးရှင်ဒီကာလတွေကိုရှောင်ပြီးတော့လှုပ်ဆောင်မယ်ဆိုလို့ရှိရင်တော့အသင့်အတင့်လှုပ်ဆောင်နိုင်တဲ့နေ့တစ်နေ့ဖြစ်ပါတယ်ဒီကနေ့မှာအားကောင်းနေတဲ့ခန်းတွေကတော့9ခန်း9ခန်းနဲ့4ခန်းနေဖြစ်ပါတယ်ဒီကနေ့မှာမွေးတဲ့ကလေးရတော့အင်မတန်ကိုညံ့ရင်ထက်မြက်ပြီးတော့အကောင်းအဆိုးဝေဖန်ပိုင်းခြားနိုင်တဲ့ထိုးထွေးညံရှိတဲ့ကလေးလို့ပြောရမှာပါဒီကနေ့မှာအားကောင်းနေတဲ့အရောင်ကတော့အနီရောင်ဖြစ်ပါတယ်ကံကောင်းစေတဲ့အရက်ကတော့တောင်ရက်ဖြစ်ပါတယ်တနေ့တာဘေးကင်းလို့ရပြည့်စည်ဖို့ကတော့အင်္ဂါဖရားမှာတာကူယိုလှူဒန်းပေးပြီးတော့ယတနာတုတ်ကိုရပပူဇော်ပေးပါဂုံတော်ကွန်ချာကိုတော့လေးကောက်ပူဇော်ပေးပါဘေးကင်းလို့ရပြည့်ပါလိမ့်မယ်ဖေဗရူလာ4ရက်နေ့တပိုရဲလာစံ15ရက်နေ့စနေနေ့ရတော့ဂုံချက်တီနဲ့ပြည်စုံနဲ့စတာရုပ်ရထားတဲ့နေ့တနေ့ဖြစ်ပြီးတော့အလွန်တရာတိုးတက်ကြီးပွားစေတဲ့မိသားရုပ်ရတဲ့နေ့တနေ့ဖြစ်ပါတယ်ဒီကနေ့ရတော့နေ့ကောင်းတနေ့ဖြစ်တဲ့အတွက်အောင်မြင်စေလိုတဲ့ကိစ္စတွေမင်္ဂလာရှိစေခြင်းနဲ့ကိစ္စတွေကိုဆောင်ရွက်နိုင်တဲ့နေ့လည်းဖြစ်ပါတယ်အမောင်ကာလကတော့မနက်9:00ကနေမနက်10:30အချိန်တွင်တော့အချိန်ခါမကောင်းပါဘူးရှင်အချိန်ခါမကောင်းတဲ့ကာလကိုရှောင်ကြဉ်မယ်ဆိုရင်တော့တနေ့တာလုံးနေ့ကောင်းတဲ့နေ့လို့ဆိုနိုင်မှာပါအားကောင်းနေတဲ့ခန်းတွေကတော့9ခန်း5ခန်းနဲ့2ခန်းတို့ဖြစ်ပါတယ်အားကောင်းနေတဲ့အရက်ကတော့ကံကောင်းစေတဲ့အရက်ကတော့အရှိအရက်ဖြစ်ပါတယ်ကံကောင်းစေတဲ့အရောင်ကတော့နတ်ပြာရောင်ဖြစ်ပါတယ်ဒီကနေ့မှာအင်္ဂါဖျားမှာတနေ့တာဘေးကင်းလိုရာပြည့်စုံဖို့အတွက်ကတော့အင်္ဂါဖျားမှာလာမုံကိုကတ်လူပြီးတော့မေတ္တာသုံးတဲ့ဂုံတော်ကွန်ချာကို၅ခေါက်တီးတီးပူဇော်ပေးပါဘေးကင်းလိုရာပြပါလိမ့်မယ်ဖေဗရူလာ5ရက်နေ့တပိုရဲလာစုံ10ရက်နေ့တနင်္ဂနွေနေ့မှာတော့ချက်တီမင်္ဂလာပေါင်းနဲ့ပြည့်စုံစေတတ်တဲ့သီရိဝဆယုတ်နဲ့ပျက်စီးဆုံးရှုံးစေတတ်တဲ့ဝစီယယုတ်ရထားတဲ့နေ့တနေ့ဖြစ်ပါတယ်ဒီကနေ့မှာအကောင်းအဆိုးရောနေပေမဲ့လေနေ့တနာ46မိနစ်မတိုင်မီကာလဟာအတော်မဲအထူးအခါကောင်းတဲ့အချိန်ဖြစ်တဲ့အတွက်အဲ့ဒီအချိန်ကိုယူပြီးတော့အောင်မြင်စေလိုတဲ့ကိစ္စတွေမင်္ဂလာရှိစေတဲ့ကိစ္စတွေကိုဆောင်ရွက်နိုင်ပါတယ်ဒီကနေ့မှာတော့ကျမတို့ကံကောင်းစေတဲ့အရက်ကတော့အရှိတောင်ရက်ဖြစ်ပါတယ်ကံကောင်းစေတဲ့အရောင်ကတော့ပန်းရောင်ဖြစ်ပါတယ်ကံကောင်းစေတဲ့ခန်းတွေကတော့လေးကနန်းတစ်ကနန်းနဲ့သုံးကနန်းနေဟာကံကောင်းစေတဲ့ကနန်းနေဖြစ်ပါလေဒါအပြင်ဒီကနေ့မှာမွေးဖွားတဲ့ကလေးရတော့အင်မတန်ကိုတရားတရားအားကောင်းနေလူချင်းတန်းချင်းနဲ့တရားတရားအားကောင်းနေ
လုပ်ငန်းကိုင်ခန်းကိုလည်းကျွမ်းကျင်ပိုင်နိုင်တဲ့ဇာတာမျိုးရှိတဲ့ကလေးဖြစ်တာကိုတွေ့ရပါတယ်ပြောရမယ်ဆိုလို့ရှင်တော့သဒ္ဓါတရားအားကောင်းပြီးတော့စီးပွားရေးလုပ်ငန်းရှင်ဖြစ်နိုင်တဲ့ကန်စာတာမျိုးရှိတယ်လို့ဆိုရမှာပါတနေ့တာဘီကင်းလိုရာပြည့်စီဖို့ကတော့အင်္ဂဖျားမှာဘရာကျော်ကိုလူတန်းပြီးတော့တစက္ခတုတ်ကိုရွတ်ဖတ်ပြီးတော့ပူဇော်ပေးပါဂုံတော်ကွန်ချာကိုတော့သုံးကောက်တီတီပူဇော်ပေးပါဘီကင်းလိုရာပြည့်ပါလိမ့်မယ်ဖေဗရူလာ6ရက်နေ့တပူရဲလာစုံ2ရက်နေ့တနင်္လာနေ့မှာတော့ချမ်းသာစေတဲ့တသောမြရုပ်ရရှိထားပြီးတော့ညနေ၄နာရီ16မိနစ်အလွန်မှာတော့ပစ္စည်းဥစ္စာကုန်ဆုံးစေတဲ့တဲ့ဒွါချရုပ်ရထားတဲ့နေ့တနေ့ဖြစ်ပါတယ်။အမောင်ကာလကတော့မနက်9နာရီ30ကနေမနက်9နာရီအတွင်းနဲ့ညနေတနာညနေ၄နာရီ16မိနစ်ကနေညနေ6နာရီ16မိနစ်အတွင်းအချိန်ကတော့အချိန်ကာလမကောင်းပါဘူးရှင်။အချိန်ကာလမကောင်းတဲ့အချိန်လေးကိုရှောင်ရှားပြီးတော့ဂျန်တဲ့အချိန်လေးမှာဆောင်ရွက်မယ်ဆိုလို့ရှိရင်တော့အောင်မြင်စေလိုတဲ့ကိစ္စတွေနဲ့မင်္ဂလာယူပြီးတော့ဆောင်ရွက်ရမယ့်ကိစ္စတွေကိုဆောင်ရွက်နိုင်တာတွေ့ရပါတယ်။အားကောင်းနေတဲ့ကဏ္ဍတွေကတော့၁ကဏ္ဍ၅ကဏ္ဍနဲ့6ကဏ္ဍနေအားကောင်းနေတာတွေ့ရပါတယ်။ဒီကနေ့မှာငွေတဲ့ကလေးကတော့မေတ္တာတရားအင်မတန်အားကောင်းပြီးတော့လူတိုင်းပေါ်မှာစေတနာထားနိုင်တဲ့အများအကျိုးကိုဆောင်ရွက်နိုင်တဲ့နှလုံးရည်စွမ်းရည်မျိုးရှိတဲ့ကလေးမျိုးဖြစ်နေတာကိုတွေ့ရပါတယ်။ဒီကနေ့မှာကျမတို့တနေ့တာဘေးကင်းလိုရာပြည့်စုံဖို့အတွက်ကတော့အင်္ဂါဖျားမှာခေါပုတ်ကျော်လူတန်းပေးပါမေတ္တာသုတ်ကိုတော့ကျမတို့မေတ္တာသုတ်ကိုတော့နှစ်ခေါက်ပူဇော်ပြီးတော့ဂုံတော်ကွန်ချာကိုတော့ကျမတို့လေးခေါက်တိတိပူဇော်ပြီးပါဘေးကင်းလိုရာပြည်ပါလိမ့်မယ်ဖေဗရူလာ9ရက်နေ့တပူရဲလာစုတ်3ရက်နေ့အင်္ဂါနေ့မှာတော့တီစီဓာတ်တည်းကာလတဏ္ဍာယုတ်ရထားတဲ့နေ့တနေ့ဖြစ်ပြီးတော့စင်ရဲ့ချင်းကိုဖြစ်စေဓာတ်တည်းဒူမယုတ်ရထားတဲ့နေ့တနေ့ဖြစ်ပါလေအမောင်ကာလကတော့မနက်မနက်3:30နာရီရနေတနေ့ရာလုံးည9နာရီ9မိနစ်အထိအချိန်ကာလမကောင်းပါဘူးရှင်။ဒါကြောင့်အောင်မြင်စေလိုတဲ့ကိစ္စတွေနဲ့မင်္ဂလာယူပြီးတော့လှုပ်ဆောင်ရမယ့်ကိစ္စတွေကိုဒီကနေ့မှာတော့မလုပ်သင့်ပါဘူး။ဒီကနေ့မှာအားကောင်းနေတဲ့ကဏ္ဍတွေကတော့10ကဏ္ဍနဲ့9ကဏ္ဍပဲဖြစ်ပါတယ်။ဒီကနေ့မှာကံကောင်းစေတဲ့အရက်ကတော့အရှိတောင်ရက်ဖြစ်ပါတယ်အယောင်အားဖြင့်တော့အဝါယောင်ဟာကံကောင်းစေတဲ့လက်ပွင့်စေတဲ့အယောင်ဖြစ်ပါတယ်ဒီကနေ့ရွတ်ပွားရမယ့်ဂါထာတွေကတော့မောရာသုံးနဲ့ပုပ္ပနာသုံးဒဇက္ခသုံးတွေကိုရွတ်ဖတ်တဲ့နေ့တနေ့ဖြစ်ပါတယ်အင်္ဂါဖျားမှာခောပုတ်ကျော်လှူဒန်းပြီးတော့မောရာသုံးဒဇက္ခသုံးနဲ့ပုပ္ပနာသုံးကိုရွတ်ဖတ်ပြီးတော့ပူဇော်ပေးပါဂုံတော်ကွန်ချာကိုလည်းသုံးခါပူဇော်ပေးပါဘေးကင်းလိုရာပြည်ပါလိမ့်မယ်ချစ်တော်သူများကျမအနေနဲ့တဦးချင်းစီကိုကျမရဲ့ချစ်ချင်းမြတ်တာတွေကိုပြပို့လိုက်ပါတယ်ရှင်အားလုံးပဲကျမ်းမာပါစေချမ်းသာပါစေဘေးကင်းလိုရာပြည့်ကြပါစေရှင်ပြန်ဆုံပါမယ်နော်